ဒီတော့နိခမဝိတ္တနေရာမှာကာမဝိတ္တတွေကနေရာခံမြမြယူမသွားဘူးလားယူသွားပြီတတ္တတံကာမဝိတ္တကာယစိတ်တနမတိတတ္တထိုယောဂဝဟစရယဟန်တော်ရဲ့တန်တန်၌ကာမဝိတ္တကာယကာမဝိတ္တအလုံးငါတန်စိတ်တန်ထိုစိတ်တတိနမတိညွတ်ကိုင်းဆိုင်၍နေတတ်ပေ၏ထိုယံတော်တဏ္ဍမထိုကာမဝိတ္တကိုအကြောင်းပြုပြီးတော့ကာမဝိတ္တကိုကာမဝိတ္တနဲ့ဆက်ဆက်နေတဲ့ဒီစိတ်တတိကပဲညွတ်ကိုင်းဆိုင်လာပြီတဲ့နော်ကာယ၅ပါးကာမဂုဏ်တရားတွေနဲ့ဆက်ဆက်ပြီးဉာဏ်စီစိတ်ကုမှုတွေကများလာရင်ဒီအာယုံ၅ပါးကာမဂုဏ်တရားနဲ့ပတ်သက်တဲ့ဉာဏ်စီစိတ်ကုမှုဘက်ကိုပဲစိတ်တတိကကျင်လဲသွားပြီးကမ္မထအာယုံဘောကိုစိတ်ကရောက်အောင်မလားမရောက်တော့ဘူးအကျဉ်းများစွာသူကထက်ကတက်ကဉာဏ်စီစိတ်ကုလာရင်အကျဉ်းများစွာဉာဏ်စီစိတ်ကုတော့အကုန်းလာတယ်အကုန်းလာတဲ့အတွက်စိတ်တတိကဒီကာမဝိတ္တဘက်ပဲကျင်လဲသွားတယ်မနေ့ကပဲနိုင်ငံသားတယောက်ကတရားလာလျှောက်တယ်ဒီဝိတ္တကိုသူဘယ်လိုမှတိုက်ဖြစ်လို့မရဘူးနှစ်ပန်းလုံးနေတဲ့တနေ့လုံးဘယ်လိုမှလုံးလို့မရဘူးဖြစ်နေတယ်ဟောစိတ်တက်ကဒီဝိတ္တနောက်ကိုလိုက်မသွားဘူးလားလိုက်သွားပြီမြုပ်ကိုင်းဆိုင်သွားပြီနော်ဗျာပါဒဝိတ္တကံစေဘိခဝေဝိသာဝိတ္တကံစေဘိခဝေဘိက္ခုဘုလားမတုမနုဝိတ္တကေတိအနုဝိစာရေတိပဟာတိအဝိဟိန္ဒဝိတကံဝိဟိန္ဒဝိတကံဘဟုလမဂ္ဂတိပဟာတိဗျာပါဒဝိအဗျာပါဒဝိတကံပဟာတိအဝိဟိန္ဒဝိတကံဗျာပါဒဝိတကံဘဟုလမဂ္ဂတိဝိဟိန္ဒဝိတကံဘဟုလမဂ္ဂတိဘိက္ခဝေယဟန်တို့ဗျာပါဒဝိတကံဗျာပါဒဝိတကောဝိဟိန္ဒဝိတကံဝိဟိန္ဒဝိတကောဘိက္ခုယောဂဝဆရယံတော်သည်ဘုလအကျဉ်းများစွာစေအနုဝိတ္တခေတိအကယ်၍အဖမံအထထကြံစည်စိတ်ကူး၍နေသည်ဖြစ်냐အံစေအနုဝိသရေတိအကယ်၍အဖမံအထထသုံးသဆင်ခြင်နေသည်ဖြစ်냐အံအဗျာပါဒဝိတကအဗျာပါဒဝိတကောပဟာတိပံစွန့်သည်မြည်၏အဝိဟိန္ဒဝိတကအဝိဟိန္ဒဝိတကောပဟာတိပံစွန့်သည်မြည်၏ဗျာပါဒဝိတကံဗျာပါဒဝိတကောဝိဟိန္ဒဝိတကံဝိဟိန္ဒဝိတကောဘုလားအကျဉ်းများစွာအဂတိပြည့်စုံ၍နေသည်မြည်၏သရဝတိကိုမကျင်တတ်တဲ့အတွက်မကျင်တတ်တဲ့ဒီသရဝတိကိုအကြောင်းခံပြီးတော့ဗျာပါဒဒေါသတွေကသိဖြစ်နေတယ်ဖြစ်နေတဲ့ဒီဒေါသကိုအချိန်မီတားမြစ်မှုမပြုပဲဒီအကြောင်းကိုပဲထက်ခါထက်ခါစဉ်းစားနေရင်စိတ်ဓာတ်ကဒီဒေါသဖြစ်လောက်တဲ့ဒီအာယုံကိုပဲဉာဏ်စီစိတ်ကူးဖို့ညှို့ကိုင်းဆိုင်မသွားဘူးလားညှို့ကိုင်းဆိုင်သွားတယ်အလားတူပဲတရားတွေကိုညှင်းပန်းနှိမ့်ဆက်ဖို့ဉာဏ်စီစိတ်ကူးမှုဖြစ်ပေါ်လာတဲ့အချိန်ခါမှာဒီကြီးဉာဏ်စီစိတ်ကူးမှုကိုပယ်ဖြောက်မပြစ်ဖဲတရားတွေကိုညှင်းပန်းနှိမ့်ဆက်ဖို့ကိုပဲထက်ခါတက်ကဉာဏ်စီစိတ်ကူးနေပြီဆိုရင်အကျဉ်းများစွာသုံးသဆင်ခြင်နေရင်တဖြည်းဖြည်းစိတ်ဓာတ်ကတရားတွေကိုညှင်းပန်းနှိမ့်ဆက်လို့တဲ့ဉာဏ်စီစိတ်ကူးမှုဘက်သို့ရိုင်လဲမသွားဘူးလားရင်လဲသွားတယ်မိမိကမ္မထအာယုံဘောသို့စိတ်တတ်တယ်အရောက်နဲမသွားဘူးလားနဲသွားတယ်နော်ဒါကြောင့်တတတံဗျာပါဒဝိတကာယဝိဟိန္ဒဝိတကာယစိတ်တနာမတိတတထိုယောဂဝဆရယံတို့ရဲ့တန်တန်နဲ့ဗျာပါဒဝိတကာယဗျာပါဒဝိတအလုံးငါဝိဟိန္ဒဝိတကာယဝိဟိန္ဒဝိတအလုံးငါစိတ်တန်စိတ်တတိတန်စိတ်တန်ထိုစိတ်တတိနမတိညွတ်ကိုင်းရှမ်း၍သွားပေ၏ဗျာပါဒဝိတ္တတိသရဝါဒီအပေါ်မှာမကျင်နဲ့တဲ့စိတ်ဓာတ်နဲ့ရှင်တွဲနေတဲ့ဉာဏ်စီစိတ်ကူးမှုတွေဘက်ကိုစိတ်ဓာတ်တွေကကျင်လဲသွားတယ်သရဝါဒီကိုညှဉ်းပန်းနှိမ့်ဆက်လို့တဲ့ဒေါသနဲ့ရှင်တွဲနေတဲ့စိတ်ဓာတ်တွေဉာဏ်စီစိတ်ကူးမှုတွေဘက်ကိုမိမိရဲ့စိတ်ဓာတ်တွေကကျင်လဲပြီးသွားပြီမြတ်စွာဘုရားကဥပမာလေးနဲ့ဆက်ဟောတယ်နော်တရားဓမ္မိမေခဝေဝတ္တနာပစ္စည်းမေမာတိတရဒသမယေကိဋ္ဌသံပါတိခောပါလကောခဝရခိယသောတာခဝတတောတတောတန္တိနအာဂောတိယပရိဂောတိယတဏိရုံတေယတဏိဝါရိယဘိက္ခုခြေတယံတို့တရားဓမ္မိဖြစ်သည်ဖြစ်ရာနှိမ့်ခင်ဖွယ်ရာလောကဥပမာတိကဝတ္တနံမိုးလာတို့ဤပစ္စည်းမေမာတိနောက်ဆုံးလဖြစ်သောတရဒသမယေတဆောင်မုံလအခါ၌ကိဋ္ဌသံပါတိကောသဘာတို့ဖြင့်ကျင်းမြောင်း၍နေသောအရ၌ခောဘလကောနွားကြောင်းတော်သည်ကောနွားတို့ကိုရခိယထိမ့်သိမ်းစောင့်ရှောက်လျာဤ
သောထုနွားကြောင့်သာတိတာကာဝထုနွားတို့ကိုတောတတောထုအယမဓန္တေနဒုတ်ကျင်းဖြင့်အာဂောတိယရိုက်နှက်လျာဤအာဂောတိယဖြောင်းဖြောင်းရိုက်နှက်လျာဤပရိဂောတိယကလံပြရိုက်နှက်လျာဤသန္နိရုံတိယကောင်းစွာပိတ်ဆို့လျာဤသန္နိဝါရိယကောင်းစွာတမ်းမြင်လျာဤမိုးလင်းလာတို့ရဲ့အဆုံးဖြစ်တဲ့ဒီဆောင်မုန်းလာအချိန်ခါမှာကောင်းစပါးတွေကရင့်ကျက်လာပြီဖြစ်တဲ့အတွက်လေခွင်းပြင်ကိုကြည့်လိုက်လို့ရှိရင်ကောင်းစပါးတွေကပြည့်နေနေပြီကောင်းစပါးတွေပြည့်နေနေတဲ့ဒီအချိန်ခါမှာနွားကြောင်းသားကဒီကွင်းပြင်မှာသွားပြီးနွားကြောင်းမယ်ဆိုရင်နွားကြောင်းရမယ်ဧရိယာကအလွန်ကျဉ်းမြောင်းနေပြီဖြစ်တယ်ကျဉ်းမြောင်းနေတဲ့ဒီဧရိယာထဲမှာအလွန်သေးငယ်နေတဲ့နွားစကြက်ကလေးတွေရှိကောင်းရှိပါလိမ့်မယ်ထိုနွားစကြက်မှာနွားကြောင်းနေတဲ့နွားကြောင်းသားသည်ဒီဟိုနွားဒီနွားအစရှိတဲ့ဒီနွားတွေကဒီစပါးစိတ်ချင်းဘက်ကိုနဲ့ကျွံသွားပြီဆိုရင်ဒုတ်နဲ့လှမ်းပြီးရိုက်ဖို့တားမြစ်ဖို့ပိတ်ဆို့ဖို့ဆိုတာလိုအပ်ပါတယ်။ဘာဖြစ်လို့လဲ။တံကိတာဟိတုပတ္တိဟိသောဘိက္ခဝေကောဘလကောတတောနိဒါနံဝတံဝဗန္ဒနံဝသန္တိဝခရဟံဝါဘိက္ခဝေจิตတယတုတံထိုကဲ့သို့ပြုမှုခြင်းတိကိတ္တဟိတုအဘယ်ကြောင့်ကြောင့်နိဟုမူကားဘိက္ခဝေယဟန်တို့သောကောဘလကောထွန်းတော်ကြောင့်သာသည်တရောဏီဒါနံထိုနွားတို့ကိုမဆောင်ရှောက်နိုင်ခြင်းဒီဟုသောအကြောင်းကြောင့်ဝဒံဝါတပ်ဖြတ်ခြင်းကို၎င်းဗန္ဒနံဝနှုတ်ဖွဲ့ခြင်းကို၎င်းဇာနိဝဆုံးရှုံးခြင်းကို၎င်းကရဟံဝကဲ့ရဲ့ခြင်းကိုသော၎င်းပတ္တိတွေ့မြင်၍နေရပေ၏တသမထိုကဲ့သို့သောအကြောင်းကြောင့်ပင်သည်နွားကြောင့်သားကအကဲ့၍ဒီနွားတွေကိုဒီလိုမထိမ့်သိမ့်မစောက်ချောက်ဟုဆိုရင်မထိမ့်သိမ့်မစောက်ချောက်ခြင်းဒီဟုသောအကြောင်းကြောင့်တပါးကင်းတွေကိုဝင်စားခဲ့လို့ရှိရင်လေရှင်ဒီသို့မဟုတ်လေရှင်ဒီကတိုင်ကြတဲ့အတွက်မင်းမှုတန်းတွေကနေပြီးတော့လာပြီးတပ်ဖြတ်ခြင်းလဲတပ်ဖြတ်မယ်နှုံဖွဲ့ခြင်းလဲနှုံဖွဲ့မယ်သို့မဟုတ်ရော်ကြီးတွေတောင်းလိုက်တဲ့အတွက်မိမိမှာဆုံးရှုံးမှုတော့လည်းဖြစ်ခြင်းဖြစ်မယ်သို့မဟုတ်ကဲ့ရဲ့ခံရခြင်းလဲနောက်ဆုံးအပေါ်ဆုံးအပြစ်ကိုပြောပါဆိုရင်ကဲ့ရဲ့ခံရမယ်ဧဝမေဝခောအဟံဘိက္ခဝေအတ္တတအကုသလနာဓမ္မနာအာတိနောဩဃရတံကိလေသာကုသလနာဓမ္မနာနိခမေအာနိသနာဝဒနာပက္ခံဘိက္ခဝေจิตတယံတို့ဧဝမေဝခောဤဥပမာအတုတံလင်အဟံငါဖျားအလောင်းတော်သည်ကုသလနာအကုသလနာဓမ္မနာအကုသိုလ်တရားတို့၏အာတိနောအပြစ်ကိုဩဃရံယုံညဘုံကိုတာကိလေသာညင်နွမ်းဘုံကိုအတ္တထမြင်တော်မူခဲ့လေပြီကုသလနာဓမ္မနာကုသိုလ်တရားတို့၏နိခမေကာမဂုဏ်မှထွက်မြောက်ခြင်း၌အာနိတန္တအကျိုးအာနိတန္တကိုဩဒနာပက္ခံဖြူစင်သောအဖို့အစုကိုအတ္တထမြင်တော်မူခဲ့လေပြီအလားတူပဲจิตတယံတို့ငါအဖေအလောင်းတော်ဟာအကုသိုလ်တရားရဲ့အပြစ်ကိုယုံညမုံကိုမြင်နှွမ်းဘုံတွေကိုလည်းလှမ်းကြည့်တော့မြင်တော်မူတယ်ကုသိုလ်တရားတို့ရဲ့အာယုံ၅ပါးကာမဂုဏ်တရားတွေမှထွက်မြောက်မှု၌အကျိုးအာနိတန္တကိုရောဖြူစင်တဲ့အဖို့စုကိုရောငါဖျားအလောင်းတော်ဟာလှမ်းကြည့်တော့မြင်တော်မူတယ်တရားအထုတ်ပြီးဆိုရင်တော့ဒီအကုသိုလ်တွေရဲ့အပြစ်တွေယုံညာဘုံတွေကိုလည်းမြင်တတ်ဖို့တော့မလိုဘူးလားလိုအပ်ပါတယ်ကုသိုလ်တရားတွေရဲ့ဖြူစင်မြင့်မြတ်နေတဲ့အကျိုးအာနိတန္တတွေကိုလှမ်းကြည့်ရင်မြင်တတ်ဖို့တော့မလိုဘူးလားလိုနေတယ်နော်တတမေရှံဘိကဝေဧဝံအပ္ပမတ္တသအတ္တပိနောပိဟိတရတဝိဟရတောဥပိစတိနိခမဝိတေကောသောဣဟံပသနာမိဥပ္ပနောခောမေအယံနိခမဝိတေကောသောသခောနိဝတ္တာဗျာပါဒာယတံဝတ္တိနပရဗျာပါဒာယတံဝတ္တိနဥပိယဗျာပါဒာယတံဝတ္တိပညာဟုတ်တိကောအဝိကတပက္ခိကောနိဗ္ဗာန်တံဝတ္တိကောပုံစံတစ်မျိုးပြောင်းသွားပြီဘာပြောတယ်ဘိက္ခဝေယဟန်တို့ဧဝံဤသို့လျင်အပ္ပမတ္တတာကမ္မထအာယုန်နှင့်မမေ့မလျော်ခြင်းအပ္ပမတ္တတရားလက်ကိန်ထားလျက်ရှိသောအာတပိနောကိလေသာတို့ကိုပူပန်စေတလောင်ကျွမ်းစေတသောလုံလဝရိယရှိသောပဟိတတသာနိဗ္ဗာန်သို့စေလိုထအပ်သောစိတ်ဓာတ်ရှိသည်ဖြစ်၍
Wabahi Dada Niban, though Yaujom Chidi, Kamata, Ayombo, Siluta, Dosida Shidi Five. We had a door, neat and lay yet, she thought that Mason Tungapia, Londoya, Tanda night. Nikama, we did go, Nikama, we did the opposite deep people here, like a levy. Nikama, we did Chilavi. Paya Londoya, Tandama, Nikama, we did Suragara, Belo Surabui. Nyagale singe pare no atudha phin lo di niya ma nikama wideka kamagoma thummo tantrama thwamyauk chin nede sandat dat nit kudo sandat dat nit shin twin nede jansi saiku mu edi jansi saiku mu karo atudha phin kamatha ayong ko solo ni pare no do eon pasanami do thu bya long do ti eon I do pasanami tishi kale I belo ti le Me Ngapia Lontoya Tanane, Yandikama Widego, Indikama Widadi, Obano, Coffee Bodo, Muget Levi. Those are called to Nikama Widadiga. Neoda Adabia, Daya, Mimi, Siya, Jenga, Newa, Nowdadi, Mapipo Dabe. Parabia Badaya Drova, Siya, Jenga, Nowdadi, Mapipo Dabe. Ubia Biaba Daya Mimi Duraban, Huda Dosia Jenga Levena down Tadi Mapipo Dabe. Penya Udigo, Mapipo de Logi Bina Logoda Binago, Jiba Doda Sidai. Awi Gada Begigo, Mabema Messiah, Apo Asushi. Nibana Dawani go Nibango Mimo Bujenga Pipo Dabe. The Nikama Widego, Lanchi like the Chinkajaro, or Nadanama, the Nikama Wided of Pipolavi, the Nikama Wided, the Mimi Siaboya, and Dwella Mapipu, Duraba Siaboya, and Dwella Mapipu. Mimi Duraba no Dado Siaboya, and Dwella Mapipu. Soja was good. Yogi Bogore, Anabana, only 12 shoot a vessel, no? When it really go time be you need so that this is that the Mimi Siabo address Pimala. Mapinham, Droba Siabo Drago Pimala. Mapinhamu. Mimi Droba no Dado Siaboya and Drago Pimala. Mapinhamabu. Fellow Masia Jingo, Mapis Naibu. Tarinasra Magadebu, Pinya Wudigo. Mapibo de Logi Binya Lagoda Binya Digo Jiba Dode, say that day. Awi Gada Becky go Mabema Masia Jet Apo Asuta, she then Nibana, Dawdini go Nibago Yamo Busi Tade. Anabana the Kuran Gione, Nibago Yara, Lilo Hokuno. Anabana Gamadango Piachi, Hojaro, Modi, a sense Jingame, swinging the Nibago Yamo Bunane, as an anti Mayahula, Yogane, no? Hadin Sebina Bigaway, and Nuidake, and Nuisaria. Newa the Donidana Bayanta Manubadami, Pikawi Chedayando Nanto, Nikama with the Gora Dane Sebi, the Nibalo Leve, Sebi no Dagia, Agawe Apama and Tata Janji Zenzadi Pina, Sebi Wizard and Wizaria Agawe Apama and Tata Donda di Pina, the Donidana Toga Dodo Janji Segojen Dihudo, a John Diajo. Payam be Doka go Newa Damano Badami Namami Ninomamu. Then Yalodi Nikama we did go Jambi Pamatata Senza Nime Pamatata Donda Nime Soye. Dilo Jani Segujin Dihudo a Jonja people Lame Beto Kago Slanjido Paya Londo Nyangla Mamimu no. Tiwadan Sebina Bikawe no Dakia no Isaria Niwa Dronida Nan Bayanta Mano Badami Bikawe Chidayando Diwadan Bi Denipalon Doleve Nanto Nikama Wideko Sebi Anuidakia Gaye Apamantata Senza Sinini Pina Sebi Anuisaria Gaye Apamantata Donda di Pina Roni Dana together the Jansi Segujin Tihuda, a Jondia, Payam Bedo Kago, Newa, Tamano Badami, Napia Mino Mamu, Napia alone Mino Mamu, no? Dear Nikama, we go
တနေ့ပတ်လုံးထိုင်ပြီးကြံစည်စိတ်ကူးစဉ်းစားနေမယ်ဆိုရင်လည်းဒီကြံစည်စိတ်ကူးစဉ်ဒီဟုသောအကြောင်းကြောင့်ဖြစ်ပေါ်လာမဲ့ဘေဒုက္ခမျိုးကိုဘုရားအလောင်းတော်မြင်သလားမမြင်ဘူးနော်ရတ္တိတိဝံစေပိနာဘိက္ခဝေအနုဝိတေကိယအနုဝိစာရိယနေဝထရောဏိဒါနပယသမနုပတ္တမိဘိက္ခဝေစေတယံတို့ရတ္တိတိဝံပြီးနိညင်တို့ပတ်လုံးသောလည်းဖက်နန္ထောနိခမဝိတေကိုစေအနုဝိတေကိယစေပိအနုဝိတေကိယအကယ်၍အဖမန်ထထကြံစီစေကုတိလိဖြစ်냐အစေပိအနုဝိစာရိယအကယ်၍အဖမန်ထထသုံးသတိလိဖြစ်냐အတရောနိဒာနထိုကဲ့သို့ကြံစီစေကုခြင်းဒီဟုသောအကြောင်းတရားကြောင့်ဘယံဘေဒုက္ခကိုနသမနုပတ္တမိမြင်တော်မမူနေရောညင်ရောဇက်တိုက်ကြံစီစေကုနေမယ်ဆိုရင်လည်းဒီနိဂမဝိတ္တကိုကြံစီစေကုခြင်းဒီဟုသောအကြောင်းကြောင့်ဖြစ်ပေါ်လာမဲ့ဘေဒုက္ခကိုဘုရားအလောင်းတော်မြင်တော်မူသလားမမြင်ဘူးနော်အပိသခောမေအတိစီရံအနုဝိတကယတော်အနုဝိစာရယတော်ကာယောကိလမေယကာယေကိလတေစိတ်တဥဟိညေယဝိရတေစိတ်တေအာရံစိတ်တသမာဓိမာတိအပိဇခောတကယ်စင်စစ်အဖြစ်သောကမေငါဖရာအလုံးတော်ရဲ့တန်တန်းနဲ့အတိစိရအလွန်ကြာမြင့်စွာအနုဝိတေကယတော်အဖမအထထစဉ်းစားလျက်ကြံစည်လျက်ရှိသောအနုဝိစာရိယတော်အဖမတထသုံးသဆင်ញံလျက်ရှိသောမေငါဖရာအလုံးတော်ရဲ့တန်တန်း၌ကာယောမေငါဖရာအလုံးတော်ဤကာယောခန္ဓာကိုယ်သည်ကိလမေယပင်မလျက်ဤကာယေကိုယ်သည်ကိလန္တေပင်မဂတိရှိသောစိတ်တံစိတ်တတိဥဟိညေယပင်မယာဤဝါပြန့်လွင်လျက်ဤစိတ်တေစိတ်တိဝဟတိပြန့်လွင်ကြသည်ရှိသောသမာဓိမှာသမာဓိမှစိတ်တံစိတ်တတိအာရဝိကအာရတိဝိကလှပေဤဟု၍ဧဝံဤသို့လျင်ပသနာမြေကိုယ်ခဲပြပြသိတော်မူခဲ့၏ဒီနိဂမဝိတ္တအကြောင်းကိုတနေ့လုံးတညလုံးထိုင်ပြီးစဉ်းစားနေမယ်ဆိုရင်တော့ငါရဲ့ခန္ဓာကိုယ်သည်အလွန်ကြာမြင့်စွာစဉ်းစားနေခြင်းဒီဟုသောအကြောင်းကြောင့်ပင်မသွားလိမ့်မယ်ပင်မသွားခဲ့မယ်ဆိုလို့ရှိရင်ဘာဖြစ်မလဲစိတ်ဓာတ်တွေသည်နည်းနည်းပင်မသွားမယ်စိတ်ဓာတ်တွေပင်မလာပြီဆိုရင်ပြန့်လွင့်သွားလိမ့်မယ်စိတ်ဓာတ်တွေကပြန့်လွင့်လာပြီဆိုလို့ရှိရင်သမာဓိမှဝေးကွာသွားလိမ့်မယ်ဆိုတာကိုငါပြန်မြင်တော်မူတယ်ဒီတော့ကောင်းတဲ့ကုသလဝိတ္တကိုတော်လည်းပဲကောင်းတဲ့ကုသလဝိတ္တပဲဆိုပြီးတော့တနေ့လုံးတညလုံးထိုင်ပြီးကြံစည်စဉ်းစားနေဖို့လိုသလားမလိုဘူးနော်ကုသိုလ်တရားတွေကိုတော်လည်းပဲတခါတလေကုသိုလ်ဖြစ်တိုင်းကောင်းတယ်လို့ပြောဖို့မလွယ်ဘူးမိမိကလက်တွေ့သမထကမ္မထဝိပဿနာကမ္မထတွေကိုစီးပြနေတဲ့အချိန်ခါမှာဒီကုသလဝိတ္တပင်ဖြစ်ပေမဲ့ကုသလဝိတ္တကိုကြံပြီးစဉ်းစားနေုံနဲ့တော့မိမိလိုရင်းအကျိုးတွေပြီးနိုင်မလားမပြီးနိုင်ဘူးဒါကြောင့်ကုသလဝိတ္တကိုတော်လည်းပဲလက်ခံဖို့မလိုဘူးဒါကြောင့်ဘုရားလောင်းတော်ကဗာစဉ်းစားလေသောကောဟံဘိခဝေဣဇဒမေဝစိတ်တံတန္တပေမိဓာနိတိထာပေမိဧကောတိကရောမိသမာဒဟမိတံကိတဟေတုမမေစိတ်တံဥဟိညိတိဘိခဝေခြေတယတုသောကောဟံထုံငါဖျအလောင်းတော်သည်ဣဇဒမေဝဂောသရင်ဇတ္တအမိရတဲ့ကမ္မထအာယုန်၌သာလျင်စိတ်တံစိတ်ဓာတ်ကိုတန်ထပေမိကောင်းစွာထားပေ၏တဏိတိဓာပေမိကောင်းစွာညင်ဝစေ၏ဝါကောင်းစွာအနှဲထိုင်စေ၏ဧကောတိမြတ်သောတည်ကြည်မှုကိုကရောမိပြု၏သမာဒဟာမိကောင်းစွာဆောက်တည်၍ထားပေ၏တံထိုကဲ့သို့ထားခြင်းသည်ကိတ္တဟေတုအဘယ်ကြောင့်ကြောင့်ဤဟုမူကားမေငါ၏စိတ်တန်းစိတ်သည်မာဥဟင်ညီမပင်မပါစေတည်းဝါမပြန့်လင့်ပါစေတည်းဣတိဤသောနှလုံးပိုက်၍ဣဇဒမေဝဂောသရိဇတအမြင်ရတဲ့ကမ္မထအာယုန်၌သာလျှင်စိတ်တံမိမိစိတ်ဓာတ်ကိုတန်ထပိမိကောင်းစွာထားပေ၏တန်နိတိတာပိမိကောင်းစွာအနှဲထိုင်စေ၏ဝါကောင်းစွာညင်ဝစေ၏ဧကောတိမြတ်သောတည်ကြည်မှုသမာဓိကိုကရောမိပြု၏သမာဓာမိကောင်းစွာဆောက်တည်၍ထားပေ၏အဲ့ဒါကအရေးအကြီးဆုံးအချက်ပဲနော်ဒါပေမဲ့ဒီအကြောင်းလေးကိုပြီးတော့မှတပည့်တော်ထပ်ပြောပါမယ်ဗျာပါဒဝိတ္တနဲ့ပတ်သက်ပြီးတော့လဲအဗျာပါဒဝိတ္တဆိုတာကတော့မေတ္တာနဲ့ရှင်တွဲနေတဲ့ဝိတ္တပဲ
အဝိဟိတဝိတ္တဆိုတာကတော့ကရုဏာဘာဝနာနဲ့ရှင်တွဲနေတဲ့ဉာဏ်သိစိတ်ကူးမှုဝိတ္တတွေပဲဒီဝိတ္တတွေဖြစ်တဲ့ပေါ်လာရင်လည်းဒီဝိတ္တတွေကိုတစ်နေ့လုံးတစ်ညလုံးထိုင်စဉ်းစားပြီးဥဒ္ဒါပေးနေမယ်ဆိုရင်မိမိသူတော်ဘာနှုတ်သားတို့ဆင်းရဲဖို့ရန်လည်းမဖြစ်ဘူးမှန်တယ်မိမိဆင်းရဲဖို့ရန်လည်းမဖြစ်ဘူးသူတော်ဘာဆင်းရဲဖို့ရန်လည်းမဖြစ်ဘူးမိမိသူတော်ဘာနှုတ်သားတို့ဆင်းရဲဖို့ရန်လည်းမဖြစ်ဘူးပညာတရားတွေကိုတိုးပွားစေနိုင်တယ်မပင်မဆင်းရဲခြင်းအဖို့အဆူရှိတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုစုနိုင်တယ်ဆိုတာတော့မှန်တယ်သို့တော်လည်းမေတ္တာဘာဝနာကိုတစ်သက်လုံးတစ်နေ့လုံးတစ်ညလုံးထိုင်ပွားနေုံမျှဖြင့်ကရုဏာဘာဝနာဒီကိုတစ်နေ့လုံးတစ်ညလုံးထိုင်ပွားနေုံမျှဖြင့်မိမိလိုလားတောင့်တနေတဲ့နိဗ္ဗာန်ကိုတက်ရိုက်မျက်မှောက်ပြုနိုင်မလားမပြုနိုင်ဘူးနော်ဘာဝနာပွားတာကတော့ပွားလို့ရပါတယ်သို့တော့ဒီဉာဏ်စီစိတ်ကူးမှုသက်သက်ဖြင့်တော့ဒီမိမိလိုလားတောင့်တနေတဲ့နိဗ္ဗာန်ကိုတော့ရနိုင်မလားမရနိုင်ဘူးမရနိုင်တဲ့အတွက်ဘာလို့ရတယ်လဲသောကောအဟံဘိကဝေဣဇဒမေဝစိတ်တံတန်ထပေမိသန္တိတိထာပေမိဧကောဒိံကရောမိသမတဟာမိဘိက္ခဝေจิตတယံတို့သောကောအဟံထောငါဖျအလောင်းတော်သည်ဣဇဒမေဝဂောဇရေဇတအညီယတိကမ္မထအာယုန်၌သာလျှင်စိတ်တံစိတ်ကိုတန်ထပေမိကောင်းစွာထားပေ၏တဏိတိဓပိဓတဏိတာဒေမိကောင်းစွာညီဝစေ၏ဝါကောင်းစွာအနေထိုင်စေ၏ဧကောတိမြတ်သောတည်ကြည်မှုတမာတိကိုကြောမြင်ပြု၏တမတဟာမိကောင်းစွာဆောက်တည်၍ထားပေ၏တံထိုကဲ့သို့ထားခြင်းသည်ကိစ္စဟေတုအဘယ်ကြောင့်ကြောင့်ဤဟုမူကားမိငါဤစိတ်တံစိတ်တိမဥဟင်ညိမပေမံပါစေတိဝါမပြတ်နိုင်ပါစေတိဣတိဤသောနှလုံးပိ၍တန်ထပေမိကောင်းစွာထား၏တဏိတာဓာမိတဏိတာဒေမိကောင်းစွာညီဝစေ၏ဧကောတိမြတ်သောတည်ကြည်မှုသောမာတိကိုကြောမြင်ပြု၏တာမဓာမိကောင်းစွာဆောက်တည်၍ထားပေ၏ဒီတော့စိတ်ဓာတ်ကလေးကိုခောစရင်ဇတ္တခေါ်တဲ့မိမိရဲ့ကမ္မထာအာယုံမှကောင်းစွာထားဖို့ကောင်းစွာအနှဲထိုင်အောင်လေ့ကျင့်ဖို့တော့မလိုဘူးလားလိုအပ်နေတယ်အဲ့တော့ဒီလိုအပ်ချက်နဲ့ပတ်သက်လို့တပည့်တော်တို့ဒီနေရာမှာလုပ်ငန်းခွင်အကြောင်းလေးတော့နည်းနည်းထပ်ပြီးပြောချင်ပါတယ်နော်ဒီတော့ခုတပည့်တော်တို့ကကမ္မထာမှာအထုတ်ပြီးဆိုကြစို့အာနာပါနကမ္မထာမှာဆိုကြစို့နော်မြည်သည့်ကမ္မထာမဆိုပုံစံတူလို့ပဲမှတ်ပါကမ္မထာ40မြတ်စွာဘုရားဟောထားတာတော့မှန်တယ်ဒီကမ္မထာ40ထဲမှာတချို့နေရာဒီမှာဘုရားရှင်ကကမ္မထာ38ပါးဆိုပြီးပါဠိတော်မှာတိုက်ရိုက်ဟောထားပါတယ်38ပါးဖြစ်ရတာကတော့တပည့်တော်ကတိုင်း10ပါးထဲမှာအလောကကတိုင်းဆိုတာရှိတယ်ဒီအလောကကတိုင်းကိုဩဒန္တကတိုင်းနဲ့ပေါင်းပြီးတော့ကတိုင်း9ပါးအနေနဲ့တခါတည်းဟောတာလည်းရှိတယ်ကတိုင်း10ပါးထဲမှာအာဂတကတိုင်းဆိုတာတခုရှိတယ်ဒီအာဂတကတိုင်းကိုလည်းအာဂတနိသရဏဇံရဲ့တရားအာယုံဖြစ်တဲ့အာဂတနဲ့ပေါင်းပြီးတော့ကမ္မထံတစ်ခုအဖြစ်နဲ့ဟောထားတာလည်းရှိတယ်အဲ့ဒါကြောင့်ဒီအာလောကကတိုင်းနဲ့အာဂတကတိုင်းကတခြားကတိုင်းတွေထဲမှာဝင်သွားတဲ့အတွက်ကမ္မထံ38မျိုးဆိုပြီးရှိပါတယ်နော်အဲ့ဒီကမ္မထံ38မျိုးတည်းကမိမိရဲ့စိတ်တဲ့ကမ္မထံတစ်ခုကိုရွေးချယ်ပြီးတော့ယောဂီပုဂ္ဂိုလ်ကသမာဓိကိုထူထောင်ရတယ်စိတ်တဲ့ကမ္မထံတစ်ခုရွေးချယ်တယ်ဆိုတာကတော့ဒီကမ္မထံမျိုးကိုတော့ဘုန်းကြီးတို့ပါရိဟာရိယကမ္မထံလို့ခေါ်ပါတယ်မူလကမ္မထံလို့လည်းခေါ်တယ်ပါရိဟာရိယကမ္မထံဆိုတာကမိမိသွားလျာလာလျာဘယ်နေရာမှာမဆိုအမြဲဆောင်ထားရမယ်ကမ္မထံလို့ဆိုလိုတယ်မူလကမ္မထံဆိုတာကတော့မိမိမှာအခြေမူလအဖြစ်အမြဲတမ်းအထုတ်နေတဲ့ကမ္မထံလို့ဆိုလိုပါတယ်ဒီတော့ဒီနေ့တရားနာပရိသတ်တွေအနေနဲ့အာနာပါနကမ္မထံကိုပဲအထုတ်ပြီးဆိုကြစို့နော်အာနာပါနကမ္မထံကိုအထုတ်ပြီးဆိုရင်အာနာပါနစည်းကံအတိုင်းစနစ်တကျတသွေမတိန်လိုက်နာပြီးအထုတ်ဖို့တော့လိုအပ်ပါတယ်ကြီးလည်းမဟုတ်ကြက်လည်းမဟုတ်ဆိုတဲ့ပုံစံကတော့အကျိုးကြီးပါမလားအကျိုးမကြီးနိုင်ဘူးနော်လုံရင်မပြီးနိုင်ဘူးဒါကြောင့်မြတ်စွာဘုရားကအာနာပါနကမ္မဋ္ဌာန်းနဲ့ပတ်သက်ပြီးနံပါတ်1ဒီကအရှိနံပါတ်2ရတ္တအတုနံပါတ်3သဗ္ဗကာယအစလည်းအစုံအကုန်လုံးနံပါတ်4ပတ္တံပြငြိမ်အောင်ကျင့်ခြင်းဆိုပြီးတော့သမထဘိုင်းဇန်လန်းမှာကျင့်စဉ်၄ခုချမှတ်ထားပါတယ်နော်
Chama Dali Jinkanjaro Yogi Bogogadi Anapana Kamadango Ato Chin Pasa Biro Chiamele Miro Shuame Ayaga Anapana Kamadalo Kosore a day Winley net 20 Pipare. You will let Rally go Gide Abaima Pota Poto Gade Bana that interpreter Bawenta Dewa Pavana Dambesadi. When it really did Dore Niaga Sambi Timu Tejaya Niaga Sambido. When it really so that Kamataya Ayongo Shuama Pit. Arilo Shumale Anabana Dali Tamari Bavana Kamatan Longayadi Busy Bizo 9 days Zango Sahine Solovare. Taja Nadimia Pise, Tomo attend no confuse. When it really Timu Tensare Niaga Sambido Tida Tadago Majibe Timu Tensare Nadibia Tomo attend no kama Lala Tini de when it really go Gia. You will let the attack when I tell like Magina, I've been tried by it, I've been like Magina. I didn't know when it really about my Bavana Sing on Yosa Gabi Dini on Josiah. Paya allowed the Uruwila Doma Jinsi, a Jane Kangaro. Because I say about Maba Shabadi go like Jino Muget Vare. Jino Mure John Lady, a Tegramale Punso Tari. Anabana Gamadango Legend of Mugere, so Bido, Dilole Punso Tatari. Dilo Gamadan Mu, Dodo Casson Zongoro, Uruwela, Dog, Grandmapia, Long Dog, Gino Mugere, Ludia Pare. Goody, though that Ayajim Solution, Amyamada with the Awenda with the Surariga, Meda Gamatane, Gruna Gamatani, Pilido. Meda Gruna Gamatani go Bamia needed, Pia Londo, the Mudida Ubeka Sore. Pima we had a Gamatani go, let's sell a bally melo, Yolia Pare, no? Taja di Pia Londoga, Anabana Gamatango, the Uruela, Do, Adrema, Dabinyoda, Yano Miago, Yashido, Mulu says, Gulu, Harari go, Jantosa, Lilo. Kanago Bagari, down there, Kaimalade, a Chinkamadi, Anabana Gamatango, a Chinkan Bido, Wibatnado, Guru Muge Vare. Did the Anabana Gamatango, a Chicaneluda, Jorano, Anabana Gamatan, the Kudego, Ato Delo, Pony Bioni, Mobu. Did the Longanguine, Badelo, Yajinga, Bongalo. Tire Niagani Zambi, when it really goes, Shuba, Donda, Bidamadi, Turambo, the Anabana, the D, Dodane. Mahadri Brana, Dodano, Mapiashinga, Adija, Hoja, Taro, Muge Vare. Did the when it really Dimu Desare Niaga Sabido, when it really about my Bavana Zigo, Niaga, Dini on Jelade, Akama. Say that the got Neneli. Linjimu Ane Nilo Madimani Chini Game, so in Balua de Sagraji Miagaro, ye did the Granani Lego, Gubeva, so be dilo a chambe tower. Ayo, when it really Nakobango did, when it really knit, don't lay Nacha, Consular, Yedretti. Yedred Jigamatica Nation, I say, Brema, Patia, Deco, Capimili Saudi Tabiro. Yedrevia. Bajanji say go more with the day, Wemlazia, Dilo Sindago, can you merely Saudi Bido, Ligia Pare? Yo, ye, legend, Lord, Omian named it Savoro, Mashiva. Ailo legend like the Jingama Bavanaziga, when it really, I own that Niwasa got Dilo, Naiwa, Giorgio, the Naikan, Tomho, the Nai Giorgio, or T, Tiny, Nilabi. I do the near doing a lot that Nimi Swin, Tobogo Paluadre. She a day doing Dure a day Azale, as a Golongo, Tenisha Di on Shubo Lore. The Nibio, you know, Digaye, she rather ado, Dabagaya, Azale, as on the ascent, don't then go to found the Jinta for Lore. Arilu Jine Nigo, Tegradi Mangaro, a new bandana, Ni, Dilo, Dama Petavare. You know, when a new banana needs Raga, a tail like that, like a tego, when it was not go shout later, Dilo Solora Mofuno. When it really go Azale, zone T and Yagani zombie, a gono Jane Jaja D on Josa Atota. I know Josa Atota, a Baima.
တခါတည်းအသက်ရှူနှေးနေရင်ဒီအသက်ရှူနှေးတဲ့လေကိုရှည်တယ်လို့ခေါ်တယ်တခါတည်းအသက်ရှူကမြန်သွားခဲ့ရင်လည်းမြန်နေတဲ့ဒီလေကိုတိုးတယ်လို့ခေါ်ပါတယ်အသက်ရှူနှေးရင်လည်းအစလည်းအစုံအကုန်လုံးထင်ရှားရှားသိရမယ်အသက်ရှူမြန်နေရင်လည်းအစလည်းအစုံအကုန်လုံးထင်ရှားရှားသိရမယ်ထင်ရှားရှားသိရမယ်လို့ဒီလိုပြောခြင်းကြောင့်လေကိုမထင်ရှားခဲ့ရင်ထင်ရှားအောင်ဆိုပြီးတက်ခပ်ပြင်းပြင်းတော့မရှူပါဘူးရှူလိုက်လို့ရှိရင်လေပေါ်မှာဘာဝနာစိတ်ကမရောက်တော့ဖဲလေရဲ့တွန်းကမှုအပေါ်မှာဘာဝနာစိတ်ကကပ်ပြီးရောက်သွားတတ်တယ်တွန်းကမှုပေါ်မှာစိတ်ကလက်ရင်နဲ့နှာခေါင်းအတွင်းသို့စိတ်ဓာတ်ကဝင်ပြီးတော့ထင်ရှားတဲ့နေရာကိုရွေးချယ်ပြီးလိုက်ရှုတတ်တယ်ရှုလိုက်လို့တွန်းတဲ့အပေါ်မှာစိတ်ကအယောက်များလာရင်ဘာဖြစ်လဲတွန်းတဲ့ဓာတ်အပေါ်မှာစိတ်ရောက်လို့ရှိရင်တွန်းတဲ့ဓာတ်နဲ့တွဲနေတဲ့ဓာတ်ကြီး၄ပါးတွေဟာတစထင်ရှားပြီးနှာခေါင်းတစ်ခုလုံးမာလာမယ်မျက်နှာပြင်တစ်ခုလုံးမာလာမယ်ခဲလာမယ်နောက်တော့ဖွဲ့စည်းတဲ့သဘောတွေပါအကောင်းလာတတ်ပါတယ်ဒါကြောင့်ဓကမထနဲ့အာနာပါနနဲ့ရောသွားရင်ကြီးလည်းမဟုတ်ကြက်လည်းမဟုတ်ဖြစ်တတ်ပါတယ်ဓာတ်ကိုရှုလိုက်အာနာပါနရှုလိုက်ဓာတ်ရှုလိုက်အာနာပါနရှုလိုက်ဆိုတော့ဓကမထမှာလည်းအောင်မြင်မှုမရအာနာပါနကမ္မထမှာလည်းအောင်မြင်မှုမရအဲ့ဒီလိုဖြစ်တတ်တယ်ဒါကြောင့်ဝေလေတွက်လေထိမှုထင်ရှားတဲ့နှာတိပြတော့မို့အထက်နှုတ်ခမ်းနေရာကစောင့်ပြီးတော့လေဆိုတဲ့ပညာအပေါ်မှာအာယုံယူပြီးရှုရပါတယ်ဒီလေလေးကိုပညာလို့ဘာကြောင့်ပြောရတယ်လဲဆိုတော့လေမှာတည်ရှိနေတဲ့ဓာတ်လေးပါးကိုစနစ်တကျသိသိနိုင်ရင်သမာဓိကလည်းစံချိန်မီလို့ရင့်ကျက်လာရင်ယုတ်ကလအမှုံလေးတွေကိုတွေ့နိုင်ပါတယ်ကလအမုံလေးတွေတက်ခွက်လိုက်လို့ရှိရင်ကလတကုတကုမှာပထဝီအာဘောတေဇောဝါယောအစင်အနံ့အယတာဩဇာအသက်ရှူတဲ့အတန်ဆိုပြီးပေါင်းလိုက်ရင်ယုတ်သဘောတရား9မျိုးရှိပါတယ်အဲ့ဒီ9မျိုးသောယုတ်တွေကသာပရမတရားအစစ်ဖြစ်တယ်ခုပဂတိသောဝင်လေထွက်လေကအဲ့ဒီ9မျိုးသောယုတ်တွေကိုကဏခေါ်တဲ့အတုံးအခက်မပြောခင်အစုလိုက်အပြုံလိုက်အတုံးလိုက်အခက်လိုက်ကြီးတွေ့နေမြင်နေတဲ့အတွက်ကြောင့်သူ့ကိုပညာမန္တတိပညာသမုဟပညာမကွာသေးလို့ပညာလို့ပြောခြင်းဖြစ်ပါတယ်အဲ့ဒီပညာအတုံးအခက်လေးကိုအာယုံယူပြီးတော့တမာတိကိုထူထောင်ရပါတယ်ဒီတော့အသက်ရှူနှင်းရင်လည်းအစလည်းအဆုံးအကုန်လုံးသိအောင်အသက်ရှူမြန်လည်းအစလည်းအဆုံးအကုန်လုံးသိအောင်တနည်းရှည်ရင်လည်းအစလည်းအဆုံးအကုန်လုံးသိအောင်ဒိုရင်လည်းအစလည်းအဆုံးအကုန်လုံးသိအောင်ဘာဝနာစိတ်ကိုညှောစွာကပ်ပြီးတည်နေအောင်ဝင်လေထွက်လေအာယုံနဲ့ကပ်ထားရတယ်တဏှာကြီး2နာရီလောက်ငြိမ်းပြီဆိုလို့ရှိရင်တော့ရေပုံရစိကံအယပြောရင်ဝင်လေထွက်လေသည်သိမ်မွေ့ထွက်တတ်ပါတယ်မသိမ်မွေ့သေးဘူးတဏှာကြီးလောက်မှထိုင်နေတဏှာကြီးလောက်ငြိမ်းပါလေလေကမသိမ်မွေ့ပဲနဲ့သိပ်ပြီးကြမ်းတမ်းနေတယ်ဆိုရင်ဝင်လေထွက်လေကိုနှလုံးမသွင်းမီလေးမှဒီလေသည်ငြိမ်ဝစွာကပ်ပြီးတည်နေရမယ်လို့ဒီလိုစိတ်ဓာတ်ဖြင့်သမာဓိကိုဆက်လက်ပြီးထူထောင်ပါထူထောင်လိုက်ရင်ဝင်လေထွက်လေကတိမ်မွေ့သွားမယ်တိမ်မွေ့သွားပြီဆိုရင်ဒီတိမ်မွေ့တဲ့ဝင်လေထွက်လေမှာအသက်ရှူနှေးလို့ရှည်နေရင်လည်းအစလည်းအဆုံးအကုန်လုံးတိမ်မွေ့တဲ့လေမှသိနေပါစေအသက်ရှူမြန်လို့တိုးသွားခဲ့ရင်လည်းအစလည်းအဆုံးအကုန်လုံးတိမ်မွေ့တဲ့လေလေးမှာဘာဝနာစိတ်ကိုညီဝတ်စွာကပ်ပြီးတည်နေအောင်ကြိုးစားပါအဲ့ဒီလိုကြိုးစားလိုက်လို့ဘာဝနာစိတ်ကလေမှကတ်သွားပြီလေနဲ့စိတ်နဲ့တသားတည်းဖြစ်သွားပြီတနည်းတစ်ခုတည်းဖြစ်သွားပြီတပေါင်းတည်းဖြစ်သွားပြီစိတ်ကအပြင်ကိုမထွက်တော့ဘူးဆိုရင်သမာဓိကအလုံးအကောင်းလာပြီအကောင်းလာလို့ရှိရင်ပရိကမ္မနမိတ်ဩဃနမိတ်ပရိဘာဂနမိတ်ဆိုတဲ့ဒီနမိတ်တွေအစဉ်စဉ်ပေါ်လာမယ်ပေါ်လာတဲ့အချိန်ကမှဒီနမိတ်တွေကိုဘာဝနာစိတ်ကအလိုလိုသွားပြီးကတ်နေတတ်ပါတယ်ကတ်နေရင်မခွာနဲ့မကတ်သေးဘူးဆိုရင်တော့ပဂတိဝင်လေထွက်လေမှာပဲဘာဝနာစိတ်ကိုညှောစွာကပ်ပြီးတည်နေအောင်ရှုရတယ်ရှုလိုက်တဲ့အချိန်ကမှဒီနမိတ်ကလည်းနှာတိပြားမှာကပ်ပြီးပေါ်ပါမှတကယ်အာနာပါနနမိတ်အစစ်ဖြစ်ပါတယ်ခလလန်နှာတိပြားနဲ့ခဝဝေးမှာပေါ်နေခဲ့ရင်တော့ထိုနမိတ်ကိုဘာဝနာစိတ်ကပြောင်းပြီးသွားကခဲ့ရင်ဒီနမိတ်မှာဘာဝနာစိတ်ကကြာကြာကပ်ပြီးမနေဘဲနဲ့တပြေးပြေးသမာဓိရှော့ချသွားတတ်ပါတယ်။ဘာကြောင့်လဲ။ဘုဒ္ဓဘုဒ္ဓကတိပဏတတိန်ထပိတ္တဘာဘာဝန္တတေဝဘာဝနာတံပိစတိဆိုတဲ့ဒီအထက်ကရာကြီးများကညွှန်ကြားထားတဲ့စိကံအတိုင်းဝင်လေတက်လေပြမှုတင်ရှားတဲ့နေရာကစောင့်ပြီးကြိုးစားအထုတ်ပါမှဒီအာနာပါနသတိသမာဓိဘာဝနာကပြည်တည်ပြည့်စုံနိုင်တဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။
အဲ့ဒီလိုဝင်လေတွက်လေနဲ့ပေါ်မှာစိတ်ကိုကပ်နေရကခေါင်းကလေကနေနမိတ်အတွင်ပြောင်းသွားပြီဆိုရင်ပရိကမ္မနမိတ်ကတော့မိခိုးရောင်လေးတွေရေပုံရအဖြစ်ဖြစ်တတ်ပါတယ်။ဩဃနမိတ်ဆိုတာကတော့ဝါကိုင်းဆိုင်လိုဖြူစွတ်သွားတတ်ပါတယ်။ပရိဘာဂနမိတ်ဆိုတာကတော့တောက်ရှုကျဲတောက်ကြကျဲကဲ့သို့အလွန်ကြည်လင်တောက်ပါတဲ့နမိတ်အတွင်ပြောင်းသွားတတ်ပါတယ်။ဒါကသမာဓိပေါ်အခြေတည်ပြီးတော့အစဉ်စဉ်ပြောင်းသွားခြင်းသာဖြစ်တယ်။အဲ့ဒီလိုဝင်လေတွက်လေကိုရှုရကနေနမိတ်ပေါ်လာလို့နမိတ်နဲ့လေနဲ့လည်းတသားတည်းဖြစ်လို့နမိတ်ကလည်းနှာတိပြောင်းပဝန်းကျင်မှာပဲကပ်ပြီးနေတယ်ဘာဝနာစိတ်ကလည်းဒီနမိတ်မှာကပ်ပြီးနေပြီဆိုရင်နမိတ်ကိုပဲတစ်ဖက်သက်ကြည့်ရပါတယ်အဲ့ဒီလိုနမိတ်ကိုတစ်ဖက်သက်ကြည့်နေရကနေပြီးတော့နမိတ်အပေါ်မှာဘာဝနာစိတ်ကနစ်သွားလို့နမိတ်ကလည်းကြည်လင်တောက်ပါလာပြီကြည်လင်တော့မှတည်းတဲ့နမိတ်ထဲမှာဘာဝနာစိတ်ကလည်းတဏှာကြီးနှစ်နာရီစသည်ဖြင့်နစ်မြုပ်နေပြီဆိုရင်ထိုချိန်ခါမှာဝတိဘောငါးဓာန်ကိုနိုင်နေအောင်လေ့ကျင့်ရပါတယ်ဘယ်ပုံဘယ်ပန်းဘယ်နည်းလမ်းအဖြစ်လေ့ကျင့်ရမယ်ဆိုတဲ့အပိုင်းကိုတော့နိဗ္ဗာန်သုတ်တန်ဆက်ဟောရင်းဖြင့်တရားဆက်ပြီးဟောပေးပါမယ်ဒီညတော့ဒီနေရာမှာပဲညနာကြစို့ညကတုန်းကဒွေဒဝိတကသုတ်တန်ဤအယဝိတက်ကိုပဲဖြောက်ပုံစနစ်များပြောတယ်လို့ပြောခဲ့ပြီးဖြစ်ပါတယ်အလားတူပင်ဒီဒွေဒဝိတကသုတ်တန်နဲ့ဆက်လျက်ဝိတကသန္ဌာနသုတ်တန်ဆိုပြီးတော့သုတ်တန်တစ်ခုလာရှိပါတယ်ထိုသုတ်တန်မှာလည်းဘုရားရှင်ကယဟန်တော်များကိုဒီဝိတ္တတေပဲဖြောက်ပုံဤစနစ်တေကိုစနစ်တကျအစီအစဉ်တကျဟောကြားထားပေးပါတယ်ဒါကြောင့်ဒီဝိတ္တကသန္ဌာနသုတ်တန်ဤအယဝိတ္တပဲဖြောက်ပုံဤစနစ်တေကိုဒီညဆက်လက်ပြီးနာကြည့်ကြရအောင်ဒွေဒဝိတ္တကသုတ်တန်မှာကတော့ဘုရားရှင်ကအလောင်းတော်ဘောကမိမိတိုက်ဖြတ်ခဲ့တဲ့ပဲဖြောက်ခဲ့တဲ့ဝိတက်ကိုတိုက်ဖြတ်ခဲ့တဲ့ဝိတက်ကိုပဲဖြောက်ခဲ့တဲ့ဤစနစ်ဒီကိုဗရဏာထားပြီးဟောကြားထားတော်မူပါတယ်ခုဒီဝိတက်ကတန်ဌာနသုတ်တံမှာကတော့ယဟန်တော်တို့ရဲ့တန်ဌာနှင့်ဖြစ်ပေါ်လျက်ရှိသောမေဇာဝိတက်အကုသလဝိတက်ဒီကိုဘယ်ပုံဘယ်ပန်းဘယ်နည်းလမ်းအဖြစ်ပဲဖြောက်ရမယ်ဆိုတဲ့ဤစနစ်ဒီကိုမြတ်စွာဘုရားဟောကြားထားတော်မူပါတယ်နော်ဝိတက်ကိုပဲဖြောက်ပုံဤစနစ်ဒီသုတ်တံမှာမြတ်စွာဘုရားက၅နည်းဟောထားပါတယ်ထို၅နည်းတွေကနံပါတ်1ဝိတက်ပဲဖြောက်ပုံဤစနစ်ကဘယ်လိုလဲအဓိစိတ်တမနုယုတ်တေနဘိက္ခဝေဘိက္ခုနာပင်စနိမိတာနိကာလေနာကာလမနတိကာတဗာနိဘိက္ခဝေယဟန်တို့အဓိစိတ်တမနုယုတ်တေနကုသိုလ်ကမ္မပဋ္ဌာတရား10ပါးထက်သာလွန်မြင့်မြတ်သည့်သမထဝိပဿနာစိတ်ကိုကျင့်ကြံကြိုးကုပ်ပွားများအထောက်လျက်ရှိသောဘိက္ခုနာယဟန်သည်ပင်စနိမိတာနိငါမျိုးသောနိမိတ်တို့ကိုကာလေနကာလယံခမနတိကာတဗာနိနှလုံးသွင်းအပ်ကုန်၏သမထဘာဝနာစိတ်ဝိပဿနာဘာဝနာစိတ်ဒီကိုကုသိုလ်တာမန်ကုသိုလ်ကမ္မပဋ္ဌာတရား10ပါးတည်းတန်လွန်မြင့်မြတ်နေတဲ့အတွက်ကြောင့်အဓိစိတ်ဓာလို့ခေါ်ပါတယ်။ထိုအဓိစိတ်ဓာအမည်ရတဲ့သမထဘာဝနာစိတ်ဝိပဿနာဘာဝနာစိတ်တွေကိုကြည်ကြံကြိုးကုပ်ပွားများအထုတ်နေတဲ့ယဟန်တော်သည်ယံခာ၅မျိုးသောနိမိတ်တွေ၅မျိုးသောအကြောင်းတရားတွေကိုနှလုံးသွင်းပေးရမယ်။ညကအာနာပါနကမ္မထံလေးဏိဒံပြုခဲ့ပါတယ်နော်။အာနာပါနကမ္မဋ္ဌာန်းကိုအထုတ်လိုက်တဲ့အချိန်ခါမှာစိတ်ဓာတ်တည်ငြိမ်ဝလာလို့ပဂတိဝင်လေတွက်လေကိုအာယုံယူပြီးအထုတ်နိုင်ရင်လည်းဒီလိုပဂတိဝင်လေတွက်လေဆိုတဲ့အာယုံကိုပရိက္ခမနမိတ်လိုပဲခေါ်ပါတယ်ဒီတဲ့သမာဓိကအစစ်တက်လာတဲ့အချိန်ခါမှာမိကိုရောင်ကဲ့သို့ညစ်ထက်တဲ့နမိတ်ကလေးတွေလေလေးတွေနှာခေါင်းထက်ကထွက်လာတာမြင်တတ်တယ်ဒါကိုလည်းပရိက္ခမနမိတ်လိုပဲခေါ်တယ်ဒီတဲ့သမာဓိကအစစ်မြင့်ပြီးတော့ရင့်တက်လာခဲ့ရင်ရင့်ကျက်လာခဲ့ရင်ဝါကွမ်းဆိုင်ကဲ့သို့ဖြူနေတဲ့အဖြူရောင်နမိတ်ကိုတွေ့တတ်တဲ့ဥက္ကဟနမိတ်လို့ခေါ်ပါတယ်
ဒါလည်းအာနာပါနနမိတ်တစ်မျိုးဖြစ်ပါတယ်ဒီတဲ့သမာဓိကရင့်ကျက်လာလို့အစစ်မြင့်လာပြီဆိုရင်တော့တော်ရှုကျဲကဲ့သို့ကြည်လင်တောက်ပနေတဲ့အာနာပါနပရိပါကနမိတ်ကိုသွားပြီးတွေ့တတ်ပါတယ်အဲ့ဒီလိုအာနာပါနပရိပါကနမိတ်ကိုတွေ့နေတဲ့အချိန်ခါမှာပဲဖြစ်စေဥက္ကနမိတ်ကိုတွေ့နေတဲ့အချိန်ခါမှာပဲဖြစ်စေမိကိုရောင်ကဲ့သို့ညစ်ထက်တတ်ရှိနေတဲ့ပရိကမ္မနမိတ်ကိုတွေ့နေတဲ့အချိန်ခါမှာပဲဖြစ်စေသို့မဟုတ်ပဂတိသောဝင်လေတွက်လေဆိုတဲ့ဝင်လေတွက်လေပဂတိအာယုံပရိကမ္မနမိတ်အပေါ်မှာနမိတ်ကိုအာယုံပြုနေတဲ့အချိန်ခါမှာတော့လည်းဖြစ်ခြင်းဖြစ်ပါစေဘယ်နမိတ်ကိုပဲမဆိုအာယုံပြုနေတဲ့အချိန်အခါမျိုးမှာတခါတည်းအကုသလဝိတ္တတေကဝင်ပြီးတော့နှောက်ယှက်တတ်တယ်အဲ့ဒီလိုအကုသလဝိတ္တတေဝင်ပြီးနှောက်ယှက်လာပြီဆိုရင်၅မျိုးသောနမိတ်၅မျိုးသောအကြောင်းတရားတွေကိုယံခါနှလုံးသွင်းပေးပါဆိုပြီးတော့မြတ်စွာဘုရားကဟောထားတယ်ဒီတော့ဒီယံခါနှလုံးသွင်းပေးပါဆိုတာကဘာပြောနေတာလဲလို့မေးတော့ဒီနေရာမှာအထက်ကရာဆရာတော်ကနည်းနည်းလေးရှင်းထားပါတယ်နော်နနုဇကမထာနာနာမမောဒံပိအသတိတဝနိရန္တရမနတိခတဗံကတမဘဂဝါကာလိနာကာလန္တိအာဟာတိကမထံနာမကမထံမြည်သည်ကမောဒံပိအနည်းငယ်မျှတော်လည်းပဲအသတိတဝမစွန့်လွတ်မှု၍နိရန္တရံအမြဲမပြမနတိကတဗံနနှုတ်နှလုံးသွင်းအပ်သည်မဟုတ်ပါလားကတ္တမအဘဲကြောင့်ဘဂဝါမြတ်စွာဘုရားသည်ကာလေနကာလံယံခါ၌အခါကဝါအခါက၌ဣတိဤသို့အာဟဟောကြားတော်မူအပ်ပါသည်တခါတည်းယံသို့မဟုတ်ယံခါနှလုံးသွင်းပေးပါလို့ဘုရားရှင်ကဘာကြောင့်ဟောနေရတယ်လဲကမ္မထံဆိုတာကမစွန့်လွတ်ဖဲနဲ့အမျက်မပြတ်ကြင်ကြံကြုတ်ကိုပေါများအထုတ်နေရတယ်မဟုတ်ဘူးလားလို့ဒီလိုအထက်ကရာကမေးထားတယ်နော်ဒါကိုအထက်ကရာဆရာတော်ကဘယ်လိုရှင်းထားလဲပါဠိယဟိအထဒိဋ္ဌကမ္မထာနာနိဝိပဒ္ဓာနိပါဠိယံပါဠိတော်၌အထဒိဋ္ဌကမ္မထာနာနိ38ပါးကုန်သောကမ္မထာတို့ကိုဝိပဒ္ဓာနိဝေဘာဟောကြားထားတော်မူအပ်ပေကုန်၏ပါဠိတော်မှာ38မျိုးသောသမထကမ္မထာတွေကိုဝေဖန်ပြီးတော့မြတ်စွာဘုရားဟောကြားထားပါတယ်ညကပြောခဲ့တဲ့အတိုင်းပဲနော်အလောကကတိုင်းကိုဩဒတကတိုင်းနှင့်ပေါင်း၍အာဂတကတိုင်းကိုအာဂတနိဇယရဏဇံရဲ့တရားအယုံဖြစ်တဲ့အာဂတနှင့်ပေါင်း၍38မျိုးဆိုပြီးဒီလိုဟောထားတယ်။တေတုဘိက္ခုနာအတ္တနောစိတ္တရုစိတ္တကမ္မထာနာကေတဝနိသိနေနယာဝကောစီတေဝဥပ္ပကိလေသောနုပ္ပိသတိတဝဣမေတနိမိဋ္ဌာနာမနတိကာရခိစ္ဆာနတ္ထိတေတုထို38မျိုးသောကမ္မထာတို့တွင်ဘိက္ခုနာယောဂဝဆရယံတော်သည်အတ္တနောမိမိ၏စိတ်တရုစီတံစိတ်အကြိုက်နှင့်လျော်ညီသောကမ္မထာနံကမ္မထာကိုကိတဝါယူ၍မိမိရဲ့စိတ်အကြိုက်နှင့်ရွေးချယ်ပြီးကမ္မထာတစ်ခုကိုယူပြီးပွားများအထောက်ဖို့ညွှန်ကြားထားတယ်။ဘာကြောင့်လဲအကြောင်းရှိပါတယ်နော်။ဝိတ္တဇယများနေတဲ့ပုဂ္ဂိုလ်ကိုအာနာပါနကမ္မထာပေးပါရာဂဇယများတဲ့ပုဂ္ဂိုလ်ကိုအတုပကမ္မထာပေးပါဒေါသပြည့်ညာနေတဲ့ပုဂ္ဂိုလ်ကိုမေတ္တာကမ္မထံပေးပါစသည်ဖြင့်ပေါ့လေကမ္မထံတွေကိုဘယ်စရိတ်နဲ့ဘယ်ကမ္မထံတော်တယ်လို့ဝေဖန်ပြီးတော့အထေကရာများကဖွင့်ဆိုထားတော်လဲတခါတည်းံပုဂ္ဂိုလ်တယောက်ကိုကြည့်လိုက်တော့လောဘကလည်းသိကြီးတယ်ဒေါသကလည်းသိကြီးတယ်မောဟကလည်းသိကြီးတယ်ဣဒ္ဓမစ္စရိယမာမန္တတွေကလည်းသိပြီးကြီးတယ်အဲဒီလိုဆိုတော့ဒီပုဂ္ဂိုလ်ကဘာတရားရှိတယ်ဘယ်ကမ္မထာနဲ့လျော်တယ်လို့ပြောဖို့ကတော်တော်လေးခက်နေတယ်ခက်နေတဲ့အတွက်ကြောင့်ကမ္မဋ္ဌာန်းဆရာဘက်ကလှမ်းကြည့်လိုက်ရင်လေဒီပုဂ္ဂိုလ်ရဲ့အတွင်းဣဇာတိယဓာတ်ခံကိုမသိနိုင်ဘူးဘယ်ပုဂ္ဂိုလ်ကဘယ်ကမ္မဋ္ဌာန်းနဲ့သင့်တော်တယ်ဘယ်ပုဂ္ဂိုလ်ကြတော့ဘယ်ကမ္မဋ္ဌာန်းနဲ့သင့်တော်တယ်လို့ဒီလိုတရားတော်ရဲ့အတွင်းဣဇာတိယဓာတ်ခံကိုစနစ်တကျထွန်းထွန်းသိနေတဲ့အာရယနုတ္တိယဉာဏ်တော်ဆိုတာကတော့ဘုရားရှင်တန်တမှာသာရှိနိုင်ပါတယ်အလားတူပဲတရားရရဲ့တန်တမှာတည်ရှိနေတဲ့တရားဝရိယတတိသမာဓိပညာလို့ခေါ်ဆိုအပ်တဲ့အိန္ဒြေ၅ပါးတို့ရဲ့ရင့်ကျက်မှုထက်မြက်မှုမရင့်ကျက်မှုမထက်မြက်မှုနှုတ်မှုဆိုတဲ့ဒီသဘောတရားတွေကိုလည်းထိုးထွင်းသိနိုင်တဲ့အိန္ဒြိယပရိယ
Indriya Propriyati Nyando Sura Shivare. Di Nyando Gale Tapinyo Tamanta Buddha Vyashindo Ye Tanda Mada Pikwen Shide Nyando Damyu Pipare. Tajo Ashindari Buddha Gurumyaji Dole Shwebrindi Pikabure Deva Lidu Yahando Lidava Yashide Achinkama Yo Ubri Dambadi Gale Bizone Lungan Gwengale Dimwinu Nunyane Shwirigo Bring the Affinet Bilo Kere Bogo Pichinjo Dilo Bogo Mugaro Ragaze Tubyogon Tubyo Nine Sude Udi Jeffi Aduba Bavana Gamatango Dimbike Vare Tawarilo the later Bugna Bekane Wingane Lekane so that Leon Gili don't come Maduya Maduyaro Wajode Chinganjara General Buddha Gromyajiga Sensare Digorali Juza Atobare Pelumia Choyin Jini Majoda Bungamia Soviata Dugo Kodoma Lindome Sobi Piashin Kodoro Piashin Digoro Diego Langilator Lido Mure Edward Dari Buddha Then the Bago Dinia Matage Nyani Jan Akama Dindaba Yahana Pinita Dinduya Lime Dilubjo Balodele Yazavyaga Levi Bamana Jide Allah Laba Dindere Broma Jani Bani Jacogo Pansin Biro Mulai Bare Broma Jani Bani go baby Zidon Jondege down Denia Ma Bambiro Lohida Gadain Bomia Atobo Dimbile Groligale Poabong Gaya Dain Zeta Dishurigo Gilayare Edward Nunya Dimure Yautu go Vijin Sandata Shide Aduba Gamatan Geto Yoin Jenten Nide Ayonigo Jijin Sitaga Mashivu Di Zadia Dagango Vyashinga Diro Mure Edward Loida Gadai Abshi Name Yuvoya Ed Broma Jani Bani Dukugo Pansin Biro Mulade Echin Kama Payashin Biro Mure Nisni Edan Loida Gadango Wamia Atulade Edward Majami Echingala Edward Masruda Tamari Echi Saitavare. To the Mari was cited Chingama Wibadna Gubuya Edward Naso Yaga Yonjino Lubmiro Dia Holiday Aka Wibadna as these in the Jazaneja Jijan Jogo Bomia Ato Nine Edward Wibadna as these in the Jagunine Yani Jankama Yana Pitware Tom Shiba. No? Jaja. Poiro di Gamatan, then Bere, a Baimale, Kakali, Yaza Shibare, Bebogoli, Bezende, Leonide, Beziashide, Begamatan, Leonide, Sure, di Adina Niga, Poiro, Gamatan, Jari, Mamashiliro. A Degada Sierra Gala, Dinia, Mabelo, Poinso Tale, Adano Mimi, Sidaru, Zidan, Say, Allo, Ajane, Leonido, Gamatana, Gamatango, Kitawa, the UA. Neither Nina Tain Jim. Yao Nidi Nina Tanyu Jijan Jogo Bamia Atokedi Sido Yawa Ajimia Lotogala Balo Gozi Dewa Dizo Kudali Piedo Ubagile do Sida Ninan Jong Gileda di Nobisadi Mepibode Dawa to Mapibo de Damiagala Balo Imeda Nimedana Ingamio do Nimedogo Banali Gara Gaysan Halondunian Gaysadi Nati Mashi Di Mimins Saint Jay Fide, Gamadan de Kugo, Yuchi, Adonire, Chinkama. Sida Gonyananzi, Dada, Uba Gilida, Kore, Ragadoda, Moha, Mamana, Eda, Misria, Asa, Sida, Gilida, Zodiga, Mapi, Debu, Suyin, Tomiala, Gala, Balo, Digum, Widega, Lantana, Dodama, Horo, Muse, Pini, Mamu, the Medego, Nalon Wimbo, so that the Ajong Pisa, the Mishiva wood, no? Jirabana obezadi dra imani geta waside obana abudani hirida bandi dadedo ewa maha Jirabana ajenkanaiga obez ube giledo sida nyinan jom pide ube gileda di obezadi pibo yuela idra thokana imani Inga myodo nime dogo geta wa yu yue side seinai obana pibo lado Abudan Gileda Amyok Asai Akeko Nihirida Van Tosong Ai Idi Ido Dadendo Tisha Jaro Mulo di Pibe Ido Aha Hojaro Mujin Pibe Gileda Pila Bisuino Dingamyo do Namidi Dega
တမျိုးမျိုးသောနမိတ်ကိုယူပြီးတော့နှလုံးသွင်းပါမိမိတန်တမှာဖြစ်ပေါ်လာတဲ့ကိလေသာအမြုပ်အဆိုင်အခဲကြီးကိုပယ်နှုတ်ပစ်ပါလို့ဒီလိုပြသလိုတဲ့အတွက်ယံခါဒီငါးမျိုးသောနမိတ်တွေကိုနှလုံးသွင်းပေးပါလို့ဒီလိုမြတ်စွာဘုရားဟောကြားတော်မူခြင်းဖြစ်တယ်နော်ဘယ်ငါးမျိုးလဲဣဒဘိခဝေဘိက္ခုနောယနမိတ်တအာဂမယနိမိတ်တမနတိကရောတောဥပိသန္တိပပကအကုသလဝိတကသန္တုပတံဟိတပိတောတုပတံဟိတပိမောဟုပတံဟိတပိဘိက္ခဝေစေတယံတို့ဣဒဤသန္တာတော်များတွင်၌ဘိက္ခုနောယံတို့ဤတန်တ၌ယနိမိတ်တံအကျဉ်အကြောင်းအာယုံကိုအာဂမအစွဲပြီး၍ယနိမိတ်တံအကျဉ်အကြောင်းအာယုံကိုမနတိကရောတောနှလုံးသွင်းခဲ့သည်ရှိသောသန္တုပတဟိတပိလောလတမေဖြင့်သန္တရကနှင့်ရှင်ဆက်သည်လီဖြစ်ကြကုန်သောဒေါတုပတဟိတပိအမျက်ဒေါသနှင့်ရှင်ဆက်သည်လီဖြစ်ကြကုန်သောမောဟုပတဟိတပိအတိမခြင်းတွဲဝေခြင်းမောဟနှင့်ဆက်ရှင်သည်လီဖြစ်ကြကုန်သောပါမကယုံမှာကုန်သောအကုသလဝိတကအကုသလဝိတတို့သည်ဥပိ္ပဇံတိထင်ရှားဖြစ်ပေါ်၍လာကြပေကုန်၏အာယုံတစ်ခုခုကိုလှမ်းပြီးတော့အာယုံပြုတ်မိတယ်ဆိုလိုတာကမိမိတို့ကအခုအာနာပါနအထောက်နေတဲ့ထားပါတော့ခொနကမြုံခဲ့တဲ့ပရိကမ္မနမိတ်ဩဃနမိတ်ပฏิဘာဂနမိတ်ဆိုတဲ့ဒီနမိတ်တွေထဲမှာစိတ်ကစွဲပြီးကပ်နေခဲ့မယ်ဆိုရင်အကုသလဝိတ္တတွေကကြိုးကြဝင်ပြီးတော့မနှောက်ယှက်ခဲ့ဘူးဆိုရင်ဒီနမိတ်တွေကိုနှလုံးသွင်းနေဖို့မလိုဘူးဒါပြင်နဲ့ဒီလိုပရိကမ္မနမိတ်သို့မဟုတ်ဩဃနမိတ်သို့မဟုတ်ပရိဘာဂနမိတ်ဆိုတဲ့နမိတ်ဒီအပေါ်မှာဘာဝနာစိတ်ကိုညီဝတ်စွာကပ်ပြီးထားတော်လဲစိတ်ကခက်လို့ကကြာမရဖြစ်ပြီးတော့ကြိုးကြအကုသလဝိတ္တတွေကဝင်ပြီးနှောက်ယှက်တယ်ဆိုရင်ဒီအကုသလဝိတ္တတွေကဘာကိုအကြောင်းပြုပြီးနှောက်ယှက်ရတယ်လဲအာယုံတစ်ခုခုကိုလှမ်းပြီးတော့ယူမိတယ်ဒီအာယုံကိုပဲနမိတ်လို့ခေါ်ပါတယ်ဒီနေရာမှာနော်အာယုံဆိုတဲ့အာယုံတစ်ခုခုဆိုတာကဥပမာဥဖြူဆိုတဲ့အာယုံဥဖြူကိုအကြောင်းပြုပြီးဒေါသထွက်ရင်ဒီဥဖြူဆိုတဲ့အာယုံကိုလှမ်းပြီးသတိရတယ်သို့မဟုတ်ဒေါဖြူဆိုတဲ့အာယုံကိုအကြောင်းပြုပြီးဒေါသတွေကထွက်နေရင်ဒီဒေါဖြူဆိုတဲ့အာယုံကကြိုးကြဖြတ်ခနဲ့လာပေါ်နေတယ်ဒါပြောတာနော်အလားတူပဲရာဂဒေါသဖြစ်နေတဲ့ပုဂ္ဂိုလ်ရဲ့ရာဂတွေဖြစ်နေတဲ့ပုဂ္ဂိုလ်ရဲ့တန်တမှလည်းဒီတိုင်းပဲနော်ခုနကလာတဲ့ဒကာကြီးတွေအဖိုးကြီးတွေကားသာရမယ်ဆိုရင်တော့အိမ်ပြန်ပြီးမြီးနဲ့ကွဲဦးမယ်ဆိုပြီးပြောနေတယ်ဟုတ်လားမြီးဆိုတဲ့အာယုံလေးကတရားအထုတ်နေတဲ့အချိန်ခါမှာသူကဘာဖြစ်လဲကြိုးကြလာပြီးတော့ဖြတ်ခနဲ့ပေါ်နေတယ်ပေါ်နေတဲ့အချိန်ခါကျတော့ဒီကမ္မထအာယုံမှာဘာဝနာစိတ်ကိုညီဝတ်စွာကပ်ပြီးတည်အောင်ထားလို့ရမလားမရနိုင်ဖြစ်နေတယ်အဲ့ဒီအချိန်ခါမျိုးမှာတဲ့နော်ယုံမှာတဲ့ဒီအကုသလဝိတ္တဒီကပေါ်လာပြီဆိုရင်ဘာလုပ်ရမလဲဒေနာဘိက္ခဝေဘိက္ခုနာဓမ္မာနိမိတ်တာအညာနိမိတ်တာမနတိကတ္တပကုသလုပတံဟိတံဘိက္ခဝေခြေတယံတို့ဒေနာဘိက္ခုနာထိုယံတိဓမ္မာနိမိတ်တာထိုနိမိတ်မှာအညာခြားတပါးသောနိမိတ်တာမနိမိတ်ကိုဒေနာဓမ္မာနိမိတ်တာထိုနိမိတ်မှာအညာအခြားတစ်ပါးသောကုသလုပတံဟိတကုသိုလ်နှင့်ဆင်ရှင်ဆက်လျက်ရှိသောနိမိတ်တံနိမိတ်ကိုမနတိကတ္တပနှလုံးသွင်းအပ်၏ကုသိုလ်နဲ့ရှင်ဆက်နေတဲ့အခြားနမိတ်တစ်ခုခုကိုနှလုံးသွင်းပါတဲ့ဆိုလိုတာကတော့မူလကအာနာပါနဆိုတဲ့အာနာပါနပရိဘာဂနမိတ်ပဲထားပါတော့နော်ပရိဘာဂနမိတ်အစစ်မှာတော့ဖြစ်ခဲ့ပါတယ်ဖြစ်တယ်ပဲထားပါတော့ဒီမူလအာနာပါနပရိဘာဂနမိတ်ကိုနှလုံးသွင်းနေရာကနေပြီးတော့စိတ်ကညီဝတ်စွာကတ်သွားရင်တော့မလိုပါဘူးညီဝတ်စွာမကပ်ဖင်းနဲ့ခုနကရာဂဒေါသမောဟဖြစ်တော့တဲ့အာယုန်တွေကခဏစိတ်အစဉ်မှာဝင်ရောက်ပြီးနှောက်ယှက်လာပြီးဆိုရင်ရာဂဒေါသမောဟဖြစ်နေတဲ့ဒီအာယုန်တွေကိုတော့နှလုံးမသွင်းပါနဲ့တခြားကုသိုလ်နဲ့စက်နေတဲ့အာယုန်တစ်ခုခုကိုပြောင်းပြီးနှလုံးသွင်းပေးပါတဲ့နော်တတဓမ္မနိမိတ်တအညာနိမိတ်တမနတိကရောတောကုသလုပတံဟိတံယေပပကအကုသလဝိတကသန္တုပတံဟိတပိဒေါတုပတံဟိတပိမောဟုပတံဟိတပိတေပိဟိယန္တိတေအဘဒံကိသတိ
Tetam bahana izada mewa seidan tanditi tandi titi ekodi hodi thamadi yadi. Bhikkhave chittayando Dhamma nimaita thoni maima inya nimaita achadavado inya achadavado kudrupa tahitan kudoni sashinto nimaita nimaiko manati karoto nalong tuyan liyashito tata tho yoga wasra yanto ye tanda nai Sandupa tahitapi lola dhammachin sandaragani shinsatili phitja khonto Dhodupa tahitapi amya dhoda ni shinsatili phitja khonto Mohupatayitapi tuvueje atimajin mohani shinsatili phitja khonto Ye akudra vidaka ajin vidato di tandishija koi detho akudra vidato di pahiyanti kimpyao yue dvaja bhekoi Detho akudra vidato di abadan chonyanyan to kisanti yaukshija koi Detanto akudra vidato go bhana bejin jo izada mewa Gosri zadda amiyati kamathan ayong naidalin seitan seiti tanditi goswa di nebe i Tanditi jeti goswa nyiwa yue nebe i Ikoti myato tamati di hodi phipho yue labe i Tamati yeti seitati goswa di ji nebe i Eri namai Mula di ragadota moha phisi dette ajaung namai ajaung ayong ko nalong matwin me tacha kudo ne sessa nede ayong takku ko pyaung pi nalong twin pi ba Edi lo nalong twin lai lo shin yin Di akudo ragadota moha so de akudara vidette siat asin ma pyaung kin twa ba lai me Di akudra vidette chongjin twa me di akudra vidette chongjin ne achin khama mimi ye mula kamathan lo khaw so at de anapana ke so tho kamathan ko taphan pyan pi nalong twin lai yin Di anapana kamathan ayong gosri zadda amiya de di kamathan ayong ma bhavana siddhi nyiwa sa kappi di ni lai me Siddha deka di kamathan ayong ne ma nimyok pi anhe thain twa me Myat tho diji mu thamadi de phit pho la me siddha de kaung swa diji la me Di lo acha namai takku sra bha pyo ta le no Aida ka di niya ma athakkara ka Tata inya nimaita nama sandupa tinjite videke tatetu uppani atupa bhavana inya nimaita nama Tata tho sakaya na inya nimaita nama inya nimaita mi acha tapa tho namai miti ka Sandupa tinjite Lola dhammachin sandaragani shinsatliya shito videke jansi seikumu vidati Tatetu tatawaro appo nai uppani phipho lalati shito Atupa bhavana di inya nimaita nama acha tapa tho nimai mi i Pukkho tattawa ta'u ko ayong yu pi lo lola dhammachin sandaragani shinsat nete akudala vidati pho la pi Mi le tariya ne pi Tari thamiya de thamire ko tariya ne de aphoji ko tariya de aphoji ko tariya de aphoji belo ni ba mala aphoji belo ni ba mala aima sei chaya ba mala Edi lo sait dat de ka tharawa de appo ma phit la bi so yin ba lo ya de Atupa bhavana inya nimaita nama atupa bhavana di inya nimaita nama acha tapa tho nimai mi i Naw takku Thingkharitu Uppani anisa manati karo inya nimaita nama Thingkharitu tamme thingkhara tiyado appo nai Sandupa tinjite lola dhammachin sandaragani shinsatliya shito videke jansi seikumu vidati uppani phipho lalati shito Anisa manati karo anisa hu nalong twin chin di inya acha tapa tho nimaita nama nimai mi i Thingkhara tiya tamme thingkhara tiya de shwe de ngwe de asat shi de di lo tamme thingkhara tiya de appo nai Lola dhammachin sandaragani shinsat nete jansi seikumu de phit pho la pi Lungan kwin ajaung de thariya ne de Badu ma balauk ya sya shi de badu ko ro balauk pe ya aung me hout da ma la Edi lo sinsa mu de ka thait win pi hnauk shet ne bi Taya ka athuk lo ma phyaung phit ne bi so yin lo ba lo ya de Anisa manati karo anisa hu nalong twin chin di inya nimaita nama acha tapa tho nimai mi i Anisa lo nalong twin pi ya Naw takku
သောတုပတိညိတေတတေတုဥပ္ပနေမေတ္တာဘာဝနာအဉ္ညာနိမိတ်ဒါနာမသောတုပတိညိတေဒေါသနှင့်ရှင်စားလျက်ရှိသောဝိတ္တကေကြံစည်စိတ်ကိုမှုဝိတ္တတိတတ္တိတုတတ္တဝါတို့အပေါ်၌ဥပ္ပန်နေဖြစ်ပေါ်လာသည်ရှိသောမေတ္တာဘာဝနာသည်အဉ္ညာနိမိတ်ဒါနာမအခြားတစ်ပါးသောနိမိတ်မြည်၏ပုဂ္ဂိုလ်တယောက်သရဝါတယောက်ကိုအကြောင်းပြုပြီးတော့ဒေါသတွေကခဏခဏဖြစ်နေတယ်ဒီသရဝါကိုခဏခဏတတိယပြီးစိတ်ထဲမှာဒေါသနဲ့စိန်ဆက်နေတဲ့ကြံစည်စိတ်ကူးမှုဝိတ္တတွေကခဏခဏဖြစ်နေရင်ဘာလို့ရသလဲဒီအာနာပါနကမ္မထံလေးကိုနှလုံးမသွင်းဘဲနဲ့ခဏရပ်ထားလိုက်ဒီပုဂ္ဂိုလ်ဆိုတဲ့အာယုံကိုလည်းနှလုံးမသွင်းဘဲနဲ့ရပ်ထားလိုက်ရပ်ထားပြီးတော့ဘာလို့ရမလဲမေတ္တာဘာဝနာအဉ္ညာနိမိတ်ဒါနာမမေတ္တာဘာဝနာသည်ကအဉ္ညာနိမိတ်ဒါနာမအခြားတစ်ပါးသောနမိတ်မြည်မေတ္တာဘာဝနာပွားပြရမယ်နောက်တစ်ခုသင်္ခါရိတုဥပ္ပန္နိဓာတုမနတိခါရောအဉ္ညာနိမိတ်ဒါနာမသင်္ခါရိတုသမသင်္ခါရတရားတို့အပေါ်၌ဒေါတုပတိညိတေဒေါသနှင့်ရှင်ဆက်လျက်ရှိသောဝိတ္တကေကြံစည်စိတ်ကူးမှုဝိတ္တတိဥပ္ပန္နိဖြစ်ပေါ်လာသည်ရှိသောဓာတုမနတိကရောဓာတ်ကိုနှလုံးသွင်းခြင်းသည်ကအဉ္ညာနိမိတ်ဒါနာမအခြားတစ်ပါးသောနမိတ်မြည်၏